ဒီတစ်ပတ်အခြားစီးပွားရေးကဏ္ဍမှာတော့ဖိလစ်ပိုင်နိုင်ငံမှာဒေါ်လာ6ဘီလီယံငွေပို့လောက်ယင်းနည်းမြှုပ်နှံမှုတွေလှုပ်သွားမယ်လို့စင်ကာပူနိုင်ငံကကြေညာပေးလိုက်တဲ့အကြောင်းနဲ့ပါကစ္စတန်နိုင်ငံမှာတော့ရေပေးသင့်ဒေသအတွင်းလက်တလောမွေးဖွားလာတဲ့မွေးကင်းစကလေးတွေအခြေခံလိုအပ်တဲ့အာဟာရမရနိုင်ပဲဖြစ်နေကြတဲ့အကြောင်းကိုတင်ပြချင်ပါတယ်။ကျွန်တော်ညံဝင်းအောင်ပါ။ဖိလစ်ပိုင်နိုင်ငံတွင်ဒေါ်လာ6ဘီလီယံငွေတန်ဖိုးရှိတဲ့ယင်းနည်းမြှုပ်နှံမှုလှုပ်သွားမယ်လို့စင်ကာပူအစိုးရကကြေညာပေးလိုက်ပါတယ်။ဖိလစ်ပိုင်သမ္မတဘုံဘုံမာကုစ်ရဲ့ပြီးခဲ့တဲ့သတင်းပတ်စင်ကာပူခီးစဉ်အတွင်းကြေညာလိုက်တာပါဒီယင်းနည်းမြှုပ်နှံမှုထဲမှာဒေါ်လာ5ဘီလီယံကလျက်စစ်3ဘင်းကာထုတ်လုပ်မဲ့အစီအစဉ်နဲ့ 1.2 ဘီလီယံကတော့ဆိုလာပြားတွေရေပေါ်မှာဖောင်ဖွဲ့ပြီးပြန်ပြည့်မြဲစွမ်းအင်ထုတ်မဲ့နည်းပညာအတွက်လာရောက်ယင်းနည်းမြှုပ်နှံသွားဖို့ရှိတယ်လို့ဖိလစ်ပိုင်ပြန်ကြားရေးဝန်ကြီး Crazy Cruise Angel ကပြောပါတယ်စင်ကာပူကအခုလိုဇီဝရေးယင်းနည်းမြှုပ်နှံမှုကဖိလစ်ပိုင်နိုင်ငံသား1000ခွဲလောက်အတွက်အလို့ကန်ကြီးရရှိစေမှာဖြစ်ပါတယ်။ဒါ့အပြင်နောက်ထပ်ဖိလစ်ပိုင်လူမျိုး1000ကိုစင်ကာပူနိုင်ငံတွင်မှအလို့လုခွင့်ပေးသွားမယ်လို့လည်းစင်ကာပူကကြေညာပေးလိုက်ပါတယ်။လက်ရှိအချိန်ထိတော့စင်ကာပူမှာအလို့လုနေတဲ့ဖိလစ်ပိုင်နိုင်ငံသား2000ဝန်းကျင်လောက်ရှိပါတယ်။ဖိလစ်ပိုင်သမ္မတဘုံမွန်ဟာသူသမ္မတဖြစ်လာပြီးနောက်ပထမဦးဆုံးသောနိုင်ငံသားခီးစဉ်အဖြစ်အင်ဒိုနီးရှားကိုတွားရောက်ခဲ့ပြီးအင်ဒိုနီးရှားကဖိလစ်ပိုင်မှာဒေါ်လာ 8.5 ဘီလီယံလာရောက်ယင်းနည်းမြှုပ်နှံမယ်ဆိုတဲ့ကတိကိုရရှိခဲ့ပါလေခင်ဗျာပါကစ္စတန်နိုင်ငံမှာပြီးခဲ့တဲ့သတင်းမှတ်တွေတဲ့မိုးသည်ထန်ပြီးရေကြီးခဲ့ချိန်ကိုဝန်ဆောင်မိခင်ဖြစ်တဲ့အယက်ရှာအဘဲလိုတို့နေထိုင်တဲ့အရက်ဒေသမှာလည်းရေမြုပ်ခဲ့ပြီးသူမွေးဖွားကန်ဒီအချိန်နဲ့တိုက်ဆိုင်ခဲ့တာပါအယက်ရှာရဲ့ယောက်ျားကတော့ပန်ချက်ပြည်နယ်မှာအလုသွားလုပ်နေတဲ့အတွက်စိတ်ပူတတ်တဲ့သူ့ဖခင်ကပဲသူမကိုဆေးရုံအမြန်ပို့နိုင်ခဲ့တာကြောင့်တမီးလေးရှက်စက်ဒီကိုဆေးရုံမှာမွေးဖွားနိုင်ခဲ့ပါတယ်။ဒီမှာအရေးပေါ်လိုအပ်ချက်တွေအလွန်လောက်မရရှိတာကသူနဲ့မွေးကင်းစသူ့ကလေးအတွက်ပါစိုးရိမ်စရာဖြစ်စေတယ်လို့အယက်ရှာကပြောပါတယ်။ဆမ်ဘာဘာဒီဟံဘုခတဲ့ထောင်းတချို့ရက်တွေဆိုရင်နှစ်ရက်လောက်အစာမစားရဘဲနေရတဲ့နေ့တွေရှိပါတယ်။ကျမကလေးကိုတိုက်ဖို့နှုတ်လည်းမထွက်ပါဘူး။ကျမကဖျားနေတော့ကလေးပါလိုက်ဖျားပါတယ်။ဆေးရုံကတော့ကျမကိုတောက်ဆေးပေးပါတယ်။အလာရှင်ရဲ့အလိုအတိုင်းပဲကျမကလေးလည်းနေပြန်ကောင်းလာမယ်လို့ထင်ပါတယ်။အခုတော့အယက်ရှာတို့မိသားစုဟာရေပေးဒုက္ခတွေခိုးလုံနေကြတဲ့ယာယီဒုက္ခတွေစခန်းမှာနေနေကြတာပါ။သူတို့နေရင်ရှိတဲ့ဆင်းပြည်နယ်မဟာမြို့ကနေဆိုရင်မိုင်50လောက်ဝေးပါတယ်။ပါကစ္စတန်ရေပေးတံကြောင့်အိမ်တွေရေမြုပ်သွားကြတဲ့အခြားသူတွေလည်းဒီရေပေးဒုက္ခတွေယာယီစခန်းမှာပဲအယက်ရှာတို့လိုလာရောက်ခိုးလုံနေကြပါတယ်။ဒီလာထဲမှာအချိန်လူပြီးမွေးဖွားပြရမယ့်ကိုဝန်တဲ4000လောက်ရေပေးဒုက္ခတဲ့စခန်းတွေမှာရှိနေကြပါတယ်။ဒါကြောင့်ယာယီဆေးရုံသဘောမျိုးပြင်ဆင်ထူထောင်ထားရပြီးနယ်လက်ဆေးပညာရှင်အဖွဲ့တွေဆေးလွတ်ထားပါတယ်။ယာယီအရေးပေါ်ဆေးရုံမှာတာဝန်ကျတဲ့ဆရာဝန်အဗ်ဒူရာဟူကမွေးကင်းစရှစ်စက်ဒီကိုစမ်းသပ်စစ်ဆေးပေးသူပါ။ဒီကလေးလေးကမိခင်တို့ရဲ့မရတဲ့ပြဿနာနဲ့ကြုံနေရပါတယ်။ကလေးမေကိုရိုင်းကငိုကလေးကအာဟာရချို့တဲ့နေရောနှုတ်မထွက်နိုင်ဘူးဖြစ်နေတာပါဒီကလေးလေးလိုပဲအခြား6လောက်အောက်ကလေးတွေလည်းမိခင်နှုတ်ရီကိုမရတဲ့ပြဿနာနဲ့ကြုံနေတာကိုကျွန်တော်တို့စစ်ဆေးတွေ့ရှိရပါတယ်ဒီမှာအခြားသူတွေကြုံနေရတဲ့ဖျားနာမှုတွေကလည်းအာဟာရချို့တဲ့လို့ဖြစ်လာတဲ့ရောဂါလက္ခဏာတွေပဲဖြစ်ပါတယ်ပါကစ္စတန်နိုင်ငံမှာတလောကအကြီးအကျယ်ကြုံရတဲ့ရေလွှမ်းမှုမှုတန်ကြောင့်နေရစွန့်ခွာပြောင်းရွှေ့ခဲ့ရသူတွေထဲမှာကိုဝန်ဆောင်မိခင်3,400နီးပါးရှိတယ်လို့ကုလသမဂ္ဂလူဦးရေတိုးပွားမှုရန်ပုံငွေအဖွဲ့ UNFPA ကပြောပါတယ်ခင်ဗျာ